အားလုံးမင်္ဂလာပါရှင်ကျမခုပပြပေးမယ်ဝတ္ထုတို့လေးကတော့ဆီယမ်အယ်လီယာရေးသားထားတဲ့တောင်းဖန်ဝါဆိုတဲ့ဝတ္ထုတို့လေးပဲဖြစ်ပါတယ်ကျမကတော့ဟေးစေပါတောင်းဖန်ဝါကျမနာမည်ကတောင်းဖန်ဝါဖေဖေပြောတာကတော့ကျမမွေးတဲ့အချိန်မှာမိမိကတောင်းဖန်ဝါပန်းတွေတပွေကြီးလိုချင်လိုက်တာလို့ပူဇော်တဲ့တောင်းဖန်ဝါပန်းဆိုတာကအနီးအပြားအဝါပန်းအောင်စသဖြင့်အလဲဝတ်ဆံကိုမမြင်ရလောက်အောင်ပွင့်
ကိုဖေဖေကတောင်းပန်ဝါလို့ပေးလိုက်တဲ့တဲ့ကျမကတိတ်ကိုအစောတန်ပြီးတွတ်တွတ်လဲလဲရှိတာမို့အကုန်လုံးကချစ်ကြတယ်။တောင်းပန်ဝါလို့ဆိုတာနဲ့ကစားပေါ်တွေကအစအလျှော့ပေးပြီးအလိုလိုက်ကြတယ်။မွေးကလေးကကံကောင်းတဲ့ကျမကလူလီသေးမရှိပြည့်စုံနေခဲ့တယ်လို့ဆိုရမယ်။အရွယ်ရောက်လာတဲ့ကျမကိုမိမိကဟိုဘွဲဒီဘွဲဆိုခေါ်သွားလေးရှိပြီးပွဲထုတ်လေးရှိတယ်။ဒါကကျမသမီးတောင်းပန်ဝါလေးလို့မိတ်ဆက်လိုက်တာနဲ့အားလုံးဟာချစ်မြတ်နိုးစွာနှုတ်ဆက်ကြတယ်။ဒါကိုကျမသဘောကျမိတယ်။ကျမကကျမတို့မျိုးမှာအလားဆုံးတောင်းပန်ဝါလို့အမြဲကုံယူမိတာပေါ့ကျမတို့မျိုးကလေးဟာမကြဲမကျဉ်အထိုက်လျောက်စီကားတဲ့မျိုးကလေးပင်ဒီမျိုးမှာအတော်အသင့်ကျွဲဝါတဲ့ကျမတို့မိသားစုကိုမသိသူမရှိသလောက်အတီထဲကမှတောင်းပန်ဝါဆိုတဲ့ကျမကလည်းနာမည်ကုံတဲ့ရင်ကြီးလာပေါ့တည့်ရသားကျမရဲ့မော်တော်ဆိုင်ကယ်ကလေးနဲ့မျိုးပြင်ကိုဓာတ်ပုံရိုက်ဖို့ထွက်လာခဲ့တယ်ဆိုင်ကယ်ကလေးကဖေဖေးစီကမွေးနေ့လက်ဆောင်ဖြစ်ပြီးကင်မရာလေးကတော့မမေရဲ့မောင်ကျမဦးလေးစီကခဏငါခဲ့တာပါဓာတ်ပုံရိုက်တာဝါသနာပါလုံးနဲ့ကျမကိုဖေဖေကဦးလေးကင်မရာနဲ့ရိုက်တက်သွားရင်အသက်တလုံးဝယ်ပေးမယ်လို့ပြောတယ်။မျိုးပင်ပန်းကင်းနေပဲရောက်တော့ကျမရဲ့မော်တော်ဆိုင်ကယ်လေးကရုတ်တရက်အထပေါက်ပါတော့တယ်။အဲဒီမှာပဲဆိုင်ကယ်တစ်စင်းနဲ့လူတစ်ယောက်ကကျမကိုအကူအညီပေးပြီးယဉ်နီးသွားခဲ့တယ်။သူ့နာမည်ကညီတူတာတဲ့။အရက်ခမ်းမြင့်မြင့်မျက်ခုံးကခက်နက်နက်ကျမတို့ကိုယဉ်ခုံမိတာတော့အမှန်ပါပဲ။အလဲပြောင်းတွေကတဲအကိုမြန်ဆန်လွန်ပါတယ်။တောင်းဖန်ဝါကျမမိဘယဉ်ခွင်ကိုပြစ်ခွာလို့ညီတူတာနောက်ကောက်ကောက်ပါအောင်လိုက်ခဲ့မိတယ်။ညီတူတာကလည်းဆွေမျိုးကုံတောင်းတင်းနဲ့မိသားစုကအငယ်ဆုံးသားတယောက်ပါ။၁၈နှစ်သားရှိသေးတဲ့ကျမကိုဖေဖေကရည်စားမထားဖို့ပိတ်ပင်ရာကနေညီတူတာနဲ့အတူသူတို့မျိုးလေးကိုခိုးရလိုက်ခဲ့မိတာပါ။တောင်းဖန်ဝါရဲ့တင်းအားလည်းတိတ်ကိုမြန်ဆန်လိုက်တာ။တမျိုးလုံးပြန်လို့။တမီးကိုအချစ်ကြီးလွန်တဲ့ဖေဖေဟာရှက်တဲ့။ပြန်လာမအပ်ဖို့ကြိမ်းထားတဲ့။ဒါကြောင့်ကျမတို့မင်္ဂလာပွဲကိုညီတူတာတို့မျိုးလေးမှပဲကျင်းပဖြစ်ပြီးဖေဖေနဲ့မမေရောက်မလာခဲ့ပါဘူး။ဦးလေးနဲ့အတော်ကတော့ကျမမျက်နှာမငယ်စေရဘူးဆိုပြီးတင်းအောင်တင်းနဲ့လက်ပွက်ပေးဖို့ရောက်လာခဲ့ကြပါရဲ့။ကျမကတော့ညီတူတာနဲ့အတူရှိနေရရင်အပျော်ဆုံးလို့ထင်မှတ်ခဲ့ပြီးသူ့သာဘဝတစ်ခုလို့တွေးမိတာကြောင့်အယားအယာအစဉ်ပြေမဲ့အိမ်ောင်ရေးလို့ထင်ခဲ့မိပါရဲ့။ညီတူတာရဲ့အမေကတော့ကျမကိုအမြင်မကြည်လင်လှဘူး။သူ့သာနုနုကလေးကိုကျမကအပိုင်စီသွားတာလို့ဆိုတဲ့။ဒါရွေထားပါလေ။ကျမတို့အိမ်ခွဲနေကြပြီးညီတူတာကကြောင်းဆက်တက်ပါရဲ့။ကျမကတော့ကိုဝင်ရလာတာကြောင့်ကြောင်းဆက်မတက်ဖြစ်ခဲ့ဘူးရဲ့။ဘိုက်ကလေးပူပူနဲ့နေပူတဲ့တွေ့ရွေရှောက်လာနေတဲ့ကျမကိုဖေဖေကအချက်နဲ့ကလှမ်းတွေ့လိုက်ပုံပဲ။ကလထိုင်ကလေးကနေထားပြီးအိမ်ထဲဝင်သွားတာကိုတွေ့လိုက်တယ်။မိမိကအိမ်ထဲကပြေးထွက်လာပြီးကျမကိုစီးကြိုတယ်။ဟဲသမီးနေပူကြီးတဲ့တယောက်ထဲလား။လာရင်နေမှာဘတ်စကားကြီးနဲ့လာရလား။မိမိကိုကြိုပြောရင်ကားလွတ်ပေးမှာပေါ့။မိမိကကျမကိုရေခတ်တိုက်ပြီးရက်ခတ်ပေးတယ်။ကျမမှမောလို့မိမိမိကိုပြတ်မဖြေနိုင်သေးပဲ။ရည်တခွက်လုံးအားရပါရတောက်လိုက်တယ်။ညီတူတာကဆံပွဲရှိလို့တယ်မိမိရဲ့ဒါနဲ့ဖေဖေရောတမီးကိုထွတ်မတွေ့တော့ဘူးနဲ့တူတယ်။အခုထိမုံနှုံလားနော်။ဟဲအဲ့ဒီလိုမတွေ့ပါနဲ့မမုံပါဘူး။နေသိမ့်မကောင်းလို့မင်းနေတာနဲ့တူပါတယ်။မမေတမီးပိုက်တဲ့ကတမီးလေးတဲ့။ဟဲဟုတ်လားအမေတို့မြင်းမလေးရတော့မှာပေါ့။အမေကကျမပိုက်ကလေးကိုပို့ရင်ပြောတယ်။ဒါပြင်ကွယ်ဖုံးဆက်ပြောရင်ရတာ哦။လူကိုယ်တိုင်လာပြောချင်လို့ပေါ့မိမိရဲ့မိမိနဲ့လည်းမတွေ့ရတာကြပြီလေ။အေးပါအေးပါ။ညနေမှပြန်ပွဲရုံကကနေလိုက်ဖို့ခိုင်းလိုက်မယ်။အခုထမင်းစားတော့။အမေရဲ့လက်ရဘူးသေးကြော်ချက်လေးနဲ့မယန်ဒီတောင်းကိုအဝအပြဲစားမိတယ်။အိမ်မကကိုဝင်နေဆိုတော့ဟင်ကောင်းကောင်းမချက်ဖြစ်။ညီတူတက်ကလည်းအားကိုးရတာမဟုတ်ပဲလေ။သူ့အကြောင်းစာကိုပဲအကြောင်းပြပြီးမိမကိုတောင်ရှိသေးတယ်လို့ထင်ရင်လားမသိ။ဟဲ့သမီးစားလေ။ဘာတွေတွေးနေရလဲ။ဟိုးရင်ကဖေဖေရဲ့မိမိရဲ့နဲ့ထမင်းတူစားခဲ့တာကိုတတိယလို့ပါ။မေမေအားအယူပြုံပြရဲကျမရဲ့နေသေးဆက်ကချွေးတွေကိုတုတ်ပင်းပင်မန်းရင်အိမ်ပြန်လာခဲ့နော်နင့်ဘီကနင့်ကိုအမြဲမျောနေတာကျမရဲ့မျက်ရည်တွေဟာထမင်းပကံနဲ့ဖိတ်ကြတော့မတက်ပြေရှင်လာတယ်ကျမခေါင်းငိမ့်ပြလိုက်ရင်ထမင်းလုတ်တွေကိုပစက်တဲထိုးထက်လိုက်တယ်ကျမရဲ့အိမ်ဆောင်ကြီးဟာအဖို့တက်တွေနဲ့အထီးကိုက်တွေများလာတယ်ညီတူတာကအိမ်မကန်အပေါင်းသင်းနေတဲ့တော့အချိန်ကုန်ပြီးမွေးကနေဘွားကနေကျမကိုတော့အေးမလုတ်ချင်းဒီယောက်ျားကိုချိန်စဲတိုင်းထိမယ်ဆိုရင်ဒင်းတေနေလောက်ပါပြီယောက်မဖြစ်သူနဲ့သူ့အကူအမတွေကတော့ကျမကိုလာကြည့်ကြပါရဲ့
Mwebo nila ro troi mawe kho ta pi de. Da ba mai po sain nya ya ba de. Troi ye bu ri ga jama ko ba ku de le. Ni tu da a me ye phe wan ya aim ma a mye chi ni da pi. A ma lo tu nu ni ga le yauk ja ne ta bu bu ta nyan nyan ma be. Jama a phe si ko phong sat pi aim bian la chin chang pyo me. A phe ko chin nan da ti taung ma me lo twi mi de. Phong kwat ko kan pi phone number twi ko ni ni dong shi ti de. Taung phan wa ai da ri ko a yi le phyo pi ba au a me wan kaung ni lo tha ma a lo. ဖဲဝိုင်းမှာရောက်ကမရဲ့စကားကြောင့်ဖုန်းကိုချပြီးမိဖို့ခံတဲ့ဝင်လာခဲ့တယ်။ရုတ်တရက်ကျမကြည့်ဘွားအောက်ကအရာကြောင့်ချော်လဲပြီးဖင်နိုင်ရဲ့လဲကြသွားတော့တယ်။အမေကျမကြည့်ပြီးတော့နွေးနွေးသားရဲ့ကားယုတ်တီတီလေးဖြစ်နေတယ်။လူအပလူမရုံမထနိုင်တော့သူတွေကိုမြင်လိုက်မိတာနဲ့ကျမထိတ်လန့်တကြအော်ဟစ်လိုက်မိတယ်။တလီလေးကဖြူဖြူဖူဖူချက်စရာကောင်းတော့နေ။ကျမနဲ့မတူဘဲသူ့ဖေနဲ့ပိုတူတယ
ตมีเล่บ่อตันชินနိုင်แกโลป้อพี่เป้เนี่ยเมเมียซี้อုံยောက်ลาเด้พี่เป้อ่ะกะลี้โหขณะลิเว่ลาจิเด้พี่รออคันเปลี่ยนแปลงถั่วตัวเด้อะคูจิ่งดีเล่พี่เป้เดียวจม้าโหคุมะลุ่นနိုင်ได้บ่ถะมาเด้นิเมก็รอตุ่มี้มาลิโกฉิโลเปียวชวนนี่ดาเว่ซี้อုံซินเอ็งไลนี่บ่อตันตันมาเนลิเย่มะเนญญากะลิตมีมวยเด้โหลจาจาจิงญีเป้ก็ตั่วฉะปีนำเมรองเป้บี้บี้ต่อสะกะว้าเด้อัมมะลีญากะเด้ก็ต้อมเมลุ่นนี่ดา มูรีย้ายอยู่อันนี้ลูกอเมริกากำมังมองใครรู้ด่ามันเนี่ยมามองทุกคนโน้บีไล่ผู้ใครอะไรจะมาอเมริกาจังพิมพ์มีเลยอเปียจะมาโก้คุ้มมันลงไหนได้บีเม่จะมาตมีเลี้ยงกูรอชิชาตาเบ่ดาวบังว่าบัวกันจะมากองลาบีมาบุตมีเลี้ยงนั่นเนี่ยตมีเอเยี่ยมานี่ตัวเดียวยันพิมพ์ดาวโรคันยาบีส่งตัวเลยอปูบิงก็จะมาบัวเรมีเนี่ยโทนีบาบีกะลีมวยปีรอเลยถึงตลอดอาโก้บอกไม่อะไรเอเปียจะมาก็ตัวบ่าไล่พิชิมพีนี่อะเนี่ยตลอด ตีตัวเราเลยวิจตัวเราปอยากขมารีอมารีอากูรีก็เลยตัวเราตามมาส่งมีจม้ากูมาจีรอบยามาบุอมวยรีมาปีจินตลุลุเนจม้ากูยื้อสังสกาลาวารอเลยตัวเราตาชาตาราสุลุเลยทบียาตเชมามาชีดีบ้าตัวเรามีตาจูซีก็อมวยกูเลยจม้ามามมอมีท้ายแต่เนสุยตัวเปียแต่เนอุยจูกูจม้าเอตมีสกาวาตายาเตมารีตัวเรามีตาจูเพย์ยาแต่เนลังกาลุนิจจานเนรินข้อเสียอมวยยอชีดีเยลามาดีบ้า แต่ลูกเนี่ยน่าจะต้องในเวทังพังว่าจะมาโมซูมาบัวยาวเขียบยามาเลยนี่ตัวนั้นนี่ก็ได้เอ็งเลี้ยงตัวไม่สิบเปียนอ่ะบีแต่มีกูชี้ทุกกูสวยบีมีกูเลี้ยงกูเปียนมูกากิกูทลายเลยอเมริกาหรอจะมากูจูมาไปเลยชีดมีอาเองกูชิโกบีแล้วหนุ่ยกูเย่เย่เช่าเจกาเลมาพิบีน่ะแต่มีเลี้ยงกูชี้กาทุกกูสาวเนี่ยมีรู้งั้นต้องเงี้ยจิ้มพี่ตัวยูยานเนี่ยตัวเลยยาร์เลยเฮ้ยยูยาฮัลโหลทังพังว่าถ้าแต่มีลีล่ะชิสยาลีเฮ้ ไม่เอาไปไม่รู้ละงาที่กูเอาลูกชิลูลาระที่กาเนี่ยไปเปียมาเลยฮู้ล่ะอาจจะไปบอกไม่ตัวเราจะไปสุดหรอกสกับพี่ตัวเราปอจะมาในยูยาแต่เช้าลงสกับพี่เองก็บอกไล่ลากเกจารียูยาก็ไปเทใจลีพูนในบีพี่จังเอาลูกสิบีจังเย่ปอแต่ข้าก็ยูยาสุระมีบ้าก็มาพี่เลือดจังดังมันมันไม่จะไหนเมย์เลเรกูสิบีอะไรดูจะมาเอ็นี่จารีกูวันตาอายาพี่ชวนสาวดัดดูอากูรอยูยาเย่ปอลีก็ปูเป็นกิมบี เอาดิอากาศนี่เนี่ยพี่อันนี่รำมีอะไรหรอจะมาเลยอ่อนวันตาพี่มีเดจะมาจังโว้ยูยาตีบีเราจ้ามูเปียวเปียสิอะไรเต็มชีเกแต่เชิงก็อัลลาโก้งวยโก้เนี่ยเนี่ยเมจีเดจะมาเหยียบหัวกันตาเปียงเลยสบยันนี่เกบีมูซูมาบัวพี่นี่เกบีเลยจะมาอัตสักคนนึงที่นี่ทั้งแค่ยาเชียงเวงเลโก้แล้วมีเนียบีเชียงซีโอเปียนเลโก้อพยองเซเลตูทาร์มาจ้าดีบุเนตัวเร่พิวเปย์เล่นใจนี่เดตัวมีมาเลยยาวลาเมลุตีราจังจู่ตุทาร์ลาดังเอาไม่ยาเร่ ฉันสิ่งที่เป็นจีมาวิ่งอย่างไรนี่เดียดีดีเรดีเนบีหูยังก็สูบพี่เบก้าตัวกูเรนจะจูเน่คูบีเกล่าลีจะมาจุยเปียวมีเดจะมาบัวเร่แต่ไม่เลี้ยดเอาปูลาเข้าไปเม่เอ็งเอเย่เอ็งนี่เดียวหูยังลงมาเปียงในเดียบาบูจะมาไม่จุดจังพังวารีจะไปจีเวลาเข้าไปเดเพเบกูเลยจะมากระโดดไปจังมันจะมาดีเดลีน่าจะเนบีเม่เพเบจะมากูคนลดในลามาบ้าตามมาโมโหจะมากูคนลดในเกบีดาพี่มาบ้า จม้าเชิญสิวบอกกับข้างล่างเลยก็ลอยยังไรเด้ข้างล่างนั่นเลยน่าจะอาศัยมาเอ็งเนี่ยกันนี่ประสบเปลี่ยนเว็บบี้พี่ถั่วลาดูมาจม้าเหยียบพี่เสียมาเอลียาเยต้าจ่าเร่ทั้งพังว่าสุดเร็ววิจุดุลีก็รอดีเดเมย์พิสูจน์ตัวเก็บบ้าบีที่วิจุดุลีก็น่าเสียบีรอเปรตตัวยินเนี่ยมาเลยพี่เสียช่างยาเลดีชินิกเมย์สวยนักขมามยาเว็บบี้เก็บบ้าอ๋อน่าเสียบีเกจ่าเปรตตัวอารมณ์เลยกูเสียเนี่ยพี่ชวนแล้วจะมีจ้าวได้ใช่